ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင့်ဒီညတင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းတွေကတော့နေပြည်တော်လွှတ်တော်ရဲကိုတီထွင်ထားတဲ့မီးလောင်ပုံးနဲ့စမ်းသက်ကျဲချတိုက်ခိုက်ရာစစ်ခွေးရာကျော်နီးပါးမီးလောင်တိုက်ဆုံမှုဖြစ်ပေါ်ခဲ့တဲ့သတင်းနဲ့အတူတခြားစိတ်ဝင်စားစရာသတင်းများကိုတင်ဆက်ပေးပါမယ်။ပထမဆုံးတင်ဆက်ပေးချင်တာကတော့ကြောက်တော်ဝဲကြီးတောင်စေယုံကိုစစ်ကောင်စီကတိုက်လေရင်ဖြင့်ဘုံကျဲမှုပြည်သူ20ဦးထပ်မနေဒဏ်ရာရပြီးတေဆုံးသူအချို့ရှိခဲ့စေယုံတစ်ခုလုံးပျက်စီးသွားစစ်ရှုံးနေသဖြင့်စစ်ကောင်စီကအမုန်းတရားဖြင့်ပြည်သူများကိုတပ်ဖြတ်ကာစစ်ရာဇဝင်းမှုကျူးလွန်နေနိုင်ငံတကာသို့မှတ်တမ်းများပေးပို့မိ။ရခိုင်ပြည်ကြောက်တော်မြို့နယ်ဝဲကြီးတောင်စေယုံကိုစစ်ကောင်စီကတိုက်လေရင်ဖြင့်ဘုံကျဲမှုစေဝင်နှင့်လူနာနှင့်လူနာဆောင်ပြည်သူ20ဦးထပ်မနေထိခိုက်ဒဏ်ရာရပြီးတေဆုံးသူအချို့ရှိခဲ့ကာစေယုံတစ်ခုလုံးပျက်စီးသွားကြောင်းရခိုင်တပ်တော် AA သတင်းထုတ်ပြန်မေလ15ရက်နေ့နနက်3:36မိနစ်ကြောက်တော်မြို့နယ်ဝဲကြီးထောင်ကျေးရွာရှိဝဲကြီးထောင်စေယုံကိုစစ်ကောင်စီကလေကြောင်းမှတဆင့်ဘုံကျဲတိုက်ခိုက်ခဲ့ကြောင်းဘုံကျဲမှုကြောင့်စေယုံတစ်ခုလုံးနီးပါးပျက်စီးဆုံးရှုံးသွားခဲ့ရပြီးစေဝင်နှင်းလူနာနှင့်လူနာဆောင်အရက်သားပြည်သူစုစုပေါင်း20ဦးထပ်မနေထိခိုက်ဒဏ်ရာရရှိခဲ့ပြီးတေဆုံးသူအချို့ရှိခဲ့ကြောင်းလူနာ20ဦးထဲတွင်အပြင်းစားဒဏ်ရာရသူ9ဦးရှိခဲ့ပြီးမြင်းတကောင်လည်းတေဆုံးခဲ့ကြောင်းသိရှိရသည်ရခိုင်ဒေသ၌စစ်ပွဲတိုင်းတွင်ရှုနှင့်ကအရှက်ရဒေါသထွက်နေသောစစ်တပ်ကလူမျိုးရေးအမုန်းတရားများကိုအခြေခံပြီးတိုက်ပွဲနှင့်မသက်ဆိုင်သောအရက်ဘက်ပြစ်မှတ်ဆေးရုံဈေးများကိုဥတီပြစ်ခတ်တိုက်ခိုက်နေခြင်းမှာအပြစ်မဲ့ပြည်သူများအားအဆုလိုက်ပြုံလိုက်တပ်ဖြတ်နေခြင်းပင်ဖြစ်ကြောင်းထို့အတူဆေးရဇဝင်းမှုကိုပြောင်ပြောင်တင်းတင်းကျူးလွန်နေခြင်းလည်းဖြစ်ကြောင်းအေအေပြည်သူလူထု၏အနေနဲ့ဝါလုံးချုပ်မှုကိုမြတ်သောလုံးရက်များနှင့်ပြည်သူများကိုနေ့စဉ်တပ်ဖြတ်နေသောလုံးရက်များမှာမြန်မာနိုင်ငံအနှံစစ်ကောင်စီ၏နေ့စဉ်ကျူးလွန်နေသောမယိုးနိုင်သောလုပ်ရက်များပင်ဖြစ်ကြောင်းစစ်ကောင်စီ၏ယခုကဲ့သောလုပ်ရက်များနှင့်ယခင်ကျူးလွန်ထားခဲ့သောမှတ်တမ်းများကိုနိုင်ငံတကာအဖွဲ့အစည်းများထံသို့ပေးပို့သွားမည်ဖြစ်ကြောင်း AA ကထုတ်ပြန်ကြောက်ပြီးတော့ကိုစစ်ကောင်စီကတိုက်လေရင်ဖြင့်ဘုံကျဲပစ်ခတ်မှုပြည်သူ10ဦးခန့်ဒဏ်ရာအပြင်းထန်တော်မျိုးကြီးတောင်ကျေးရွာကိုယနေ့မေလ15ရက်နနက်တနာရီခန့်ကစစ်ကောင်စီမှဂျက်ဖိုက်တာလေယာဉ်ဖြင့်ဘုံကျဲခဲ့၍အပြစ်မဲ့အရက်သားပြည်သူ10ဦးခန့်ထိခိုက်ဒဏ်ရာရရှိသွားကြောင်းဒေသခံများထံမှသိရဝဲကိုဘုံ3လုံးထပ်မနေကျဲချခဲ့ပြီးဝဲကြီးထောင်စေးယုံနှင့်စာတင်ကြောင်းလုံးဝပျက်စီးသွားကြောင်းဒေသခံတဦးကပြောတော်လောက်မှာဂျက်ဖိုက်တာတစ်စီးနဲ့ဘုံသုံးလုံးကျဲချခဲ့တယ်တိုက်ပွဲရှိတာလည်းမဟုတ်ဘူးပြည်သူတွေတေအောင်တမင်လာကျဲတာကျဲတာကလည်းဆေးရုံနဲ့စာတင်ချောင်းကိုအမျိုးသမီးတွေအပါအဝင်တစ်ဆက်ရောက်လောက်ပြင်းထန်ဒဏ်ရာရသွားတယ်ဟုပြောသည်14ရက်ည9နာရီခန့်တွင်တန်တွဲမြို့နယ်လင်းတီကျေးရွာကိုမြို့အဝင်ရှိဘာရန်တောင်တက်ရင်ကလက်နက်ကြီးပစ်ခတ်မှုကြောင့်ကမန်လူမျိုး10ဦးထပ်မနေတေဆုံးပြီး3ဦးထပ်မနေပြင်းထန်ဒဏ်ရာများရရှိခဲ့နေ့မေလ14ရက်နနက်7နာရီခန့်တွင်မောင်တော်မြို့နယ်ကင်းချောင်းကျေးရွာကိုစစ်ကောင်စီကလေယာဉ်ဖြင့်ဘုံကျဲတိုက်ခိုက်ခဲ့၍အမျိုးသမီး3ဦးအပါအဝင်4ဦးပွဲချင်းပြီးတေဆုံးပြီး9ဦးထပ်မနေပြင်းထန်ဒဏ်ရာများရရှိသွားကင်းချောင်းတိုက်ပွဲတစုံတရာဖြစ်ပွားခြင်းမရှိဘဲလူစုလူဝေးရှိသည်ကိုစစ်ကောင်စီတရင်ရသွား၍ဘုံကျဲတိုက်ခိုက်ခဲ့ခြင်းဖြစ်သည်ဟုကင်းချောင်းရွာသားတဦးကပြောစစ်တော်တို့ရွာကိုလေရင်နဲ့ဘုံနှလုံးနဲ့လာကျဲတယ်ဒီနားမှာတိုက်ပွဲရှိတာလည်းမဟုတ်ဘူးရွာထဲမှာလူစုလူဝေးရှိနေတယ်တရင်ရသွားလို့ထင်တယ်ကျွန်တော်တို့ရွာက2ယောက်တည်တယ်ကျွန်တော်တို့ရွာကိုတခြားရွာကဈေးလာရောင်းတဲ့2ယောက်တည်သွားတယ်9ဦးထပ်မနေကထိခိုက်ဒဏ်ရာရတယ်တေတဲ့သူရောထိခိုက်တဲ့သူရောအရန်ကိုရုပ်ပြက်ဆင်းပြက်ဖြစ်သွားတာနှလုံးရောဂါရှိတဲ့သူဆိုကြည့်ရဲမှာမဟုတ်ဘူးပတော်လေးကိုစိတ်မကောင်းဖြစ်เสียကောင်းပါတယ်ဟုပြောသည်တန်တီးတောင်ဒေသတွင်၅နှစ်စစ်ကောင်စီတပ်တို့တိုက်ပွဲပြင်းထန်လျက်ရှိနေတော်လဲစစ်ကောင်စီသည်တိုက်ပွဲဖြစ်ပွားခြင်းမရှိသောလူနေကျေးရွာများကိုရည်ရွယ်ချက်ရှိရှိဥတီတိုက်ခိုက်နေကြောင်းသိရသည်လက်ပံလှရဲစခန်းအားဒရုန်းဖြင့်ပုံချတိုက်ခိုက်ရာရဲတအူအပါဝင်နှစ်ဦးတန်ရမန်းမြို့နယ်လက်ပံလှနယ်မြေရဲစခန်းအားပထမကဒရုန်းဖြင့်ပုံချတိုက်ခိုက်ခဲ့ရာစခန်းမှု၏ရုံးခန်းအပါဝင်3နေရာကျရောက်ပောက်ကွဲပြီးရဲတအူအပါဝင်နှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းဒေသခံများကပြော
ဆက်လေးရက်နနက်ဆက်တနာရီခွဲခန့်မှာစနစ်နာရီခွဲခန့်အတွင်စုပ်ကူးမြို့နယ်မိုးကုတ်မန္တလေးလမ်းမကြီးဘေးရှိလက်ပံလာနယ်မြေရဲစခန်းအားဒေသရင်းဖမြားကဒရုန်းဖြင့်ဒရပ်ပုံးတုံးကျင်ချတိုက်ခိုက်ခဲ့တိုက်တုံးလုံးဒီစခန်းမှုဤရုံကန်မိုးဘော်တို့ဒလုံးစီရေးပြကွင်းဘေးတို့ဒလုံးနယ်စခန်းဝီ အနောက်တောင်တောင်တို့ဒလုံးကြားရောက်ပေါက်ကွဲခဲ့ကြောင်းပေါက်ကွဲမှုကြောင့်ရဲတအူးနှင့်အမျိုးသမီးတအူးထိခိုက်ဒဏ်ရာများရရှိသွားကြောင်းဒေသခံများကပြောသည်ရဲဒေါကဟီတနာယေကဝင်သွားတယ်လို့တော့ဒေသခံအချို့မြင်နေပြောတယ်အထိခိုက်ရှိမယ်ဟုကင်းထောက်မြေပြင်သတင်းမှန်ပြန်ကြားရေးစုပ်ကူးအဖွဲ့ဝင်တအူးကပြောသည်၍စစ်အုပ်တယ်လီဂရမ် channel များတွင်ရဲတအူးခြေတလုံးမိုင်းစတိမန်ဒဏ်ရာရပြီးရဲစခန်းအမှုပျက်စီးက ထိခိုက်သူအမျိုးသမီးမှာပြည်သူဟုဝါဒဖြန့်နေသည်။ဆိုဂျေးရွာများကိုလည်းစစ်ကောင်စီတပ်ကစစ်ကြောင်းထိုးနေပြီးယမန်နေ့မေလ၁၄ရက်နနက်ပိုင်းကတောင်ရာကြီးရွာကိုဝင်ရောက်ကရွာသားတအူးအားခေါင်းဖြတ်တက်ပြီးဦးကောင်းအားတစ်ပင်ပေါ်၌ချိတ်ဆွဲသွားခဲ့သည်သည်ကျမ်းမာရေးအတွက်ဆေးကူဖို့ထက်စစ်ကောင်စီကိုတိုက်ခိုက်ဖို့ရွေးချယ်ခဲ့ကြစစ်ဦးစီးချုပ်ဒုဗိုလ်ချုပ်ကြီးခေါင်းလုံး ကချင်လွတ်လပ်ရေးတက်မတော်ခရစ်ဦးစီးချုပ်ဒုဗိုလ်ချုပ်ကြီးခေါင်းလုံးဖြစ်ပါတယ်အချိန်တက်ဒီတချိန်ထဲမှာပဲတိုက်ပွဲတိုက်မလားစေကူမလားဆိုပြီးဖြစ်တော့ငါကတိုက်ပွဲဝင်ဖို့ရွေးလိုက်တာမတက်နိုင်ဘူးလေနေထိုင်မကောင်းပေမဲ့တိုက်ပွဲဘက်ကိုပဲပိုးဦးစားပေးနေရတော့စေးမကူပဲတိုင်းရင်းစေးတွေနဲ့ပဲထိနေတာခုကတော့နည်းနည်းပင်ပန်းလာတာသတိထားမိလားလို့တဝက်လဲပြီးလာပြီမလို့ဘလို့ဆက်
ဒီနေ့အဲ့အချိန်မှာပဲပိုရေးကြီးတာတွေဖြစ်သွားတော့စေကူးတဲ့ဘက်မစင်စားနိုင်တော့ဘူးဒီနေ့ဆိုတဲ့နည်းနည်းချောက်လာတော့မကားတော့ဘူးရှိလာပြီလို့ဒုပိုကျော်ကြီးခေါလုံးကတချင်ဘာသာနဲ့ပြောထားတာပါတချင်ခရစ်ဦးစီးကျော်ဒုပိုကျော်ကြီးခေါလုံးဟာမေလာဆက်၃ရက်နေ့နေပိုင်းကအသေးရောဂါနဲ့ကွယ်လွန်ခဲ့ပါ ဒီမှာဒုပိုကျော်ကြီးခေါလုံးကမိတ်ဆွေစီကိုသူ့ရဲ့ကျမ်းမာရေးအခြေအနေနဲ့ပတ်သက်ပြီးပြောပြထားတာဖြစ်ပါတယ်။ဒုနဲ့မကွယ်လွန်မီလွန်ခဲ့တဲ့နှစ်အနည်းငယ်ကလေးကစေကူးသားဖို့အခွင့်ရေးရှိခဲ့ပေမဲ့တော်လန်ရေးအတွက်အရေးကြီးတဲ့အချိန်ကာလဖြစ်တာကြောင့်တိုက်ပွဲတိုက်မလားစေကူးသားမလားဆိုတဲ့အခြေအနေကြောင့်နေရချိန်မှာတိုက်ပွဲဝင်ဖို့ရွေးချယ်ခဲ့ရတာဖြစ်တယ်လို့ဒုပိုကျော်ကြ
မေလာ23ရက်နေ့6နာရီ23မိနစ်ဝန်းကျင်လောက်မှာအသေးကင်စာနဲ့ကွယ်လွန်ခဲ့ရတာဖြစ်ပါတယ်။အောင်လုံးကစစ်ဦးစီးချုပ်တာဝန်အပြင်စကိုင်းနဲ့မကွေးအပါဝင်စစ်ကောင်စီကိုတော်လန်တိုက်ခိုက်မှုအားကောင်းတဲ့အမှတ်စစ်ဒေသရဲ့စစ်ဒေသမှုတာဝန်ကိုပါပူးတွဲထမ်းဆောင်ခဲ့ရသူလည်းဖြစ်ပြီး